เข้าสตึงอยู่มาละในเย็นนี้ผมว่าดีเซลเองว่าเอ็ดนะยังคงอยู่เนี่ยเพื่อนๆมีบ้างยังมุทายุคุณยุติโลกิไทยตามองเนี่ยคงค่ะมองตัวดาคงค่ะมีดาสุรุณาโลกิไทยอีเดซะเดนิเมี่ยวมวยนี่มัตเตยกุฑุผิดผิงเซียนจิบะปิโลอัตติมวยนี่สุรเมงนาคานาอนุโมทนาอวสานเดซะเดนิเมี่ยวมวยนี่มัตเตยอนุโมทนาสกาเนี่ยอวสานสกามัตตะเนาะอนุโมทนาสกาကိုယ်တော်ကောင်းတွေခုလုံးဖြစ်တယ်။မန္တရာ။မန္တရာပါ။ဘာဖြစ်လို့လဲဆိုတော့ကိုယ်တော်ကောင်းမှုဆိုတာဉာဏ်နဲ့လုံးနိုင်တဲ့ကိစ္စမဟုတ်ဘူး။တခြားကိစ္စတွေလည်းလည်းကိုယ်လုံးဖြစ်တယ်။ဘဝတစ်ခုမှာနေစင်းနဲ့အမျှစာဝတ်နေဘူးရေးစွာလို့ကိစ္စဝိစားတွေနဲ့清空家呀不得到我批评说教育那段你也蛮不得批评大家阿能可把马西的德德瓦里也那出家呢有了批开的是教育你也那个不得到我批评一样的不够的批开的不得到ကဘာလုံးတိုင်းတာနဲ့ရှိတယ်လူသားတွေပဲရှိတယ်။အဲမောက်6000ရော9000လောက်ရှိတယ်ပြီးလို့။အောင်းနေမပြည့်စုံလို့လုံးပန်းနေတဲ့ပုဂ္ဂိုလ်။သုံးပုံနှစ်ပုံလောက်ရှိတယ်။တစ်ပုံလောက်ကလည်းရှင်ပြိုင်မှုတွေနဲ့ရှိချိုးစားရုံးကန်နေကြ။အနည်းငယ်သောပုဂ္ဂိုလ်တွေကဆင်းရဲတာတာနေနိုင်နေဆိုတာအမမလို့နည်းနေရတယ်ဆိုတော့အမှန်ရှားပါတယ်။အဲညာတက်ကြီးကြီးကျွန်တော်ပူညာသိစတဲ့အမြာယောဂတုတ်ရှားနေတယ်။ဓမ္မပြေရလူတွေလို့ဒီစီစီမနေနိုင်နဲ့ဟိုးအောင်ကောင်အလူတွေဂျပန်လူတွေတို့တွားချစ်။ယေထာတို့အားတို့ပြေးနေကြတယ်။ယေထာဘုရားတော့အချင်းလိုက်ပြေးနေကြ။ပြေးပြီးကိုပြောတတ်တယ်။ကျုံတော့ကြမှာဆိုလို့လုံးတော့ကြမှာဆိုလို့ပြီးနေကြတယ်နော်ဘုန်းလို့တဲ့ဒီလိုမှကြောက်တဲ့ရင်ဆုံးနဲ့ဂျပန်အမျိုးသမီးကဖြူးကြီးကိုမတော်တတ်ဘူးလက်ခေါင်းကမှသူလည်းမကြမ်းကြဆုံးတယ်ဖြည်းဖြည်းဖြည်းနဲ့ပေါ်လာတယ်ဉာဏ်ကြီးတော့အချင်းဖြစ်နေပန်နေရမှာဆိုရင်အဲ့တိုင်လိုဖြစ်နေသူကရေးထားမိတာဆိုရေးထားပြီးအောင်လို့သူပြေးကြဆယ်မိနစ်နောက်ကြလို့ဖြစ်ဘူးဆယ်နာမိနစ်နောက်ကြလို့ဖြစ်ဆယ်မိနစ်နောက်ကြဆယ်နာမိနစ်နောက်ကြတော့နောက်တစ်ခါထပ်ဆောင်အောင်ဒါကြောင့်ပြေးတော့လုံးနေကြရတာဆိုတော့ကုသိုလ်ဖို့ခွင့်ရေးဆိုတာအတန်မှနေတယ်ဆိုပြောမှာကုသိုလ်ဖြစ်ဖို့ခွင့်ရေးနေတယ်ဒါကုသိုလ်ဖြစ်ဖို့ခွင့်ရေးအခုလို့ရပြီးတော့နေတဲ့အနေအထားမျိုးပါဒီသံပေါင်းများစွာတဲ့ပြောင်းကလေးပဲရတယ်လို့သူပြောအဲ့ဒီအတိုင်းတာနဲ့ကြည့်မယ်ဆိုဝါသာဇင်ရလေလို့ဘာကိတ်ခိုင်းပြောနော်ဒီသားကိုသူတို့ကောင်းမှုလုံးဖြစ်တယ်သူတို့ကောင်းမှုလို့ဆိုတာသူတို့အကုသို့လို့ဆိုတာကိုယ်စိတ်ထဲမှာဖြစ်တဲ့သဘာဝတရားတွေဒါမို့မြတ်စွာဘုရားကတရားဟောတဲ့အခါအပြင်ဘက်ကအင်းအားစုတွေကိုတိတ်ပြီးတော့လက်ဆောင်ပြန်ဟောသူဆိုင်လူတိုင်းမှာအဓိကသွားလို့ဆိုစိတ်ကအဓိကကျဘုလိုမွေးနေလို့ပဲဆိုတာလဲဥစ္စာနဲ့စိတ်ကအရင်ဖြစ်လာအဲဒီစိတ်ကဒုတိယပြီးဆက်ဆောင်သွားတဲ့အတိုင်းဘုရင်လက်ရောက်လို့ဖြစ်သွားတာဒါမို့ဘုရားရဲ့အဆုံးအမတွေမှန်တယ်များမိုင်းစင်တာတီချင်းလို့ခေါ်စိတ်ကိုခိုပြုပြီးဆုံးမဒီလိုလည်းစိတ်ကောင်းတဲ့လူကောင်းရှိမယ်
ကောင်းမြတ်တဲ့စိတ်တွေရှိမယ်ဖြူစင်တဲ့စိတ်တွေရှိမယ်ဆိုကောင်းကျိုးချမ်းသာတွေရနိုင်တယ်လို့ပြောဆိုတာဒီလိုပေါ့လေအဲတော့စိတ်ကောင်းနှလုံးကောင်းရှိလို့ကုသိုလ်ကောင်းမှုတွေဖြစ်ချင်တာကုသိုလ်ကောင်းမှုလို့ဆိုတဲ့အရာတစ်ခုဟာအပြစ်ကင်းပြီးတော့ကောင်းကျိုးချမ်းသာတွေပေးနိုင်ဘလို့အပြစ်ကင်းတာတော့လို့မေးမယ်ဆိုရင်ကိုယ်စိတ်ထဲမှာဖြစ်ကြတဲ့ကုလောင်စီတဲ့အရာမဟုတ်ဘူး။အင်းချမ်းစီတဲ့အရာဖြစ်တယ်။ဒီနဲ့နှလုံးလေးမှာအများကလည်းပြည့်စုံစရာကိစ္စမရှိဘူး။ကိုယ်အနေနဲ့လည်းစိတ်ကောင်းမှာကုလိုဒါနကောင်းမှုပြုတယ်ဆိုတာကိုယ်ရှိတဲ့ပစ္စည်းဥစ္စာကိုယ်သာသုံးတယ်ဆိုတဲ့ဆုပ်ကန့်ထားတဲ့စိတ်မျိုးဖယ်ရှားလိုက်ပြီးတော့အများနဲ့ညဝေသုံးတယ်လို့ generosity လို့ခေါ်ရည်ရောမှုဆိုတာကုသိုလ်စိတ်ဓာတ်ကိုအဲ့ဒီကုသိုလ်စိတ်ဓာတ်ကြောင့်ပြုမှုတမ်းမှုဖြစ်တာအများပေါ်မှာမေတ္တာထားသည့်အတွက်ကြောင့်သီလဆိုတဲ့ကုသိုလ်နဲ့ဆောက်တူဖြစ်တယ်တကယ်စဉ်းစားကြည့်ရင်သီလဆိုတာကိုယ့်အတွက်လားအများအတွက်လားကိုယ့်ကိုချိုးကျူတာလားအများကိုချိုးကျူတာလားသီလကုသိုလ်ကကိုယ့်ကိုချိုးကျူတယ်မှန်တယ်ဆိုတော့လူတယောက်ကိုချင်းတီလာကောင်းလိုက်တာဟာအများကိုအကျိုးပြုစဉ်းစားကြည့်ပါဏာတိပါဒဆိုကိုယ့်ကိုယ်ကိုတတ်တယ်မှာမဟုတ်ဘူးနော်ကိုကပါဏာတိပါဒဝေရဝနိသိက္ခာပဒံသမာဓိရဆောက်တည်လိုက်တဲ့ဖြင့်ကိုယ့်ပတ်ဝန်းကျင်ကပုံကိုယ်ကြီးကိုယ့်ကြောင့်ဘယ်သူမှဒုက္ခမရောက်ဘူးဆိုတော့အများအတွက်ကောင်းတယ်တင်ကြဆိုအများအတွက်ကောင်းတယ်ဒုက္ခအာရိညာဒါနဘုရားပစ္စည်းမတရားမရှိဘူးဆိုတော့ကိုယ်ကြောင့်ဘုရားပစ္စည်းတွေပြတ်တာမရှိဘူးစိတ်ဆင်းရဲတာမရှိဘူး။ဒါနဲ့အများကိုအကျိုးဖြစ်တာဒီက။ကာမိတ္တိမိစ္ဆာစာရာဆိုမိသားစုတွေကိုယ့်မိသားစုနဲ့ကိုယ်နေကြတယ်။ကံကုန်ကိစ္စတွေမှားရင်မိသားစုတွေဆင်းရဲကြ။ဟော။ကာမကိစ္စတွေမှားရင်မှမရှိသေးတဲ့အောင်ဟောအများချမ်းသာတာ။ဘုဒ္ဓဘာသာကမဟုတ်မတရားတိမ်ကြီးလက်စားတာမျိုးမရှိသည့်အတွက်ကြောင့်ကိုယ်ရဲ့လက်စားမှုခံရတဲ့ပုံကလောကမှာမရှိမရှိသည့်အတွက်ကြောင့်စိတ်ငြိမ်းရတဲ့ပုံကမရှိ။ဩကိုယ်ကဒီလားဆောက်ဒီလားအများအပြားစိတ်ချမ်းသာမှုဖြစ်တာဒါလောကဘူး။ဒုရမေရယဆိုလည်းဒီလိုပဲခုမိသားစုထဲမှာအယက်တေစာမီးဆေးဝါးဆွဲနေတဲ့ပုံကပိုင်းမိသားစုလည်းစိတ်ရှင်းရဲနေအားလုံးပါလေသူ့ကိုချူအကြောင်းပြုပြီးတော့ဘာကောင်းကျိုးမှမရရဘူးဒုက္ခရောက်ကြဆိုတော့သူ့ရမေရယာကရှောင်လိုက်တာနဲ့လိုနေကိုမိသားစုကိုပတ်ဝန်းကျင်နောက်ဆုံးမှာကိုလူမျိုးကိုပါလာကိုသာသနာဖြစ်ချိုးပြုတာဟုတ်ပြီကြာဒါကြောင့်ငါးပါးသီလကိုသိချဆင်ញင်စဉ်းစားကြည့်လိုက်ကိုတယောက်ကောင်းလိုက်တာအများအတွက်ဆိုတာအမှန်တမ်းထုတ်ရှာညာဖြစ်တယ်အဲ့ဒါကြောင့်လို့သီလဆောက်တည်တယ်ဆိုတာအတောတောသီလဟိတုအများပေါ်မှာမုန်တိစိတ်မရှိခြင်းဟာကိုရှင်သီလပြည့်စုံမှုအတွက်လုံလောက်တဲ့အကြောင်းတစ်ခုဖြစ်ပြီဟုတ်ကဲ့သူရသီလဆောက်တည်တယ်ဆိုတာကိုကုသိုလ်ရဖို့လို့ဘယ်လောက်တယ်အောင်မေမဟုတ်ဘူးကိုကုသိုလ်ရတာကတော့ဒါကိုအရင်ကကိုသီလဆောက်တည်လိုက်တဲ့ဖြင့်ပဝန်းကျင်နေစိတ်ချမ်းသာမှုကြီးပြေဝကြတဲ့အခါကိုယ့်ကိုချောင်းပြုတ်ပြီးဆင်းဆင်းရဲတဲ့လူတော်ကဖြစ်ဖြစ်အဲ့ဒါကအများကိုအကျိုးပြုတဲ့လုပ်ငန်းတစ်ခုကိုပြောရရပြောမယ်ဆိုရင်ဒါလည်းပရဟိတလုပ်ငန်းတစ်ခုနော်မြင့်မြတ်တဲ့အလုပ်တစ်ခုအများကိုအကျိုးပြုတယ်ဘယ်လိုလဲကောင်းမှုဆိုတင်တာကိုယ့်အတွက်လည်းအကျိုးဖြစ်တယ်အများအတွက်လည်းအကျိုးဖြစ်တယ်အဲ့ဒါမျိုးကိုကောင်းမှုလို့ခေါ်တယ်အဲ့ဒီကောင်းမှုတွေကိုယ်တဏ္ဍာမှာဖြစ်လာလို့ဆိုလို့ရှိရင်စိတ်ကိုဘိုးပြုတ်ပြီးတော့ဖြစ်လာတဲ့အတွက်ကြောင့်ဉာဏ်နဲ့တချို့မှရှောင်မယ်ဆိုတော့စိတ်ကအဓိကလာပြီးတော့တကယ်လေးရှောင်လာတယ်ဆိုတော့ပိုင်တော်ဥစေကောင်းသူတို့တီလာတွေနဲ့ပြည့်စုံပါအဲ့ဒီကုသိုလ်စိတ်ဟာအင်တန်မှဟောဒီနံဘဝအကျိုးပေးတယ်မပေးတာတွေကိုသာချစ်ဒီဘဝမှာလည်းအကျိုးပေးတာအသေးချာဆောက်တည်လိုက်တဲ့အချိန်ကစပြီးတော့ကိုယ်နဲ့ကိုယ်ပတ်ဝန်းကျင်ကိုယ်ဒီလူတော်ကြောင့်တော့ဒုက္ခရောက်တာရှိဒါဆိုတော့သတိစံတော်ဝါလေးတွေကစကိုယ်ကြောင့်ဒုက္ခမရောက်ကြဘူးလေဟုတ်ပါဗျာရှင်လေးတွေကစတော့
အဲ့တော့ရှင်လေးတွေကမအောင်နိုင်လို့တာအောပဲဆိုလို့ရှိရင်သူတို့လည်းကြောက်မှာပေါ့နော်ကြောက်မှာပဲအဲ့တော့ကိုယ့်ကိုကြောက်ပြီးပြီးတော့ဘာဒုက္ခမှမရဘူးဆိုကိုရှင်တိသာတော့ဟိုမေတ္တာလွှမ်းခြုံထားတယ်စဉ်းစားကြည့်ခုဒီကနေ့တဏှာကုံနဲ့တိသာဆောက်တည်နေရတာသူ့ကောင်မှုတွေထွက်ရတယ်ဒီကုသိုလ်ကောင်မှုတွေကတဏှာကြီးမားတဲ့ကုသိုလ်ကောင်မှုတွေပဲလို့စိတ်ထဲမှာဝမ်းသာဖို့ဒါကဒီမောရနော်မှတ်တာစရာနောက်ပြီးတော့ဆန်းကျဲဝဲပေါ်နေချုပ်ချင်းရလာဖြာဖြာစက်ကပ်ထူတန်းပြီးတယ်မွေးတယ်ပြီးတယ်တောင်းတယ်ဆိုခမည်းတော်မှာမေတ္တာရှိရင်ကြီးမားပြီးကောင်းတဲ့အရာသာဒီသုံးဆောင်နိုင်ကြပါစေဆိုမေတ္တာစိတ်နဲ့ပတ်သက်ဖြစ်ပြီးတော့ချာဒီကျူးမှုတမ်းမှုတစ်ခုရဲ့တုံ့ပြန်ချက်သစ္စာကြီးဟောထားတယ်လောကတ ত্ত্ব ဝါတွေဟာအစာမစားပဲမနေကြဘူးအစာစားကြအစာစားပြီးမှရှင်ပန်နိုင်ရစေ။ဒါဖြင့်အဲ့လိုအစာအာဟာရတွေဟာစားတဲ့နေပုဂ္ဂိုလ်တိုင်းစီရောက်ကြလားဆိုမရောက်ဘူးတယ်ဆိုတာမရောက်ဘူးတယ်ဘုရားကောင်းမှုလုပ်ပြီးရှင်ခဲ့တန်းနေတဲ့စီရယ်ရှုပြရောက်တာဟာတဲ့ဟုတ်တယ်မှန်တယ်နော်။ဘလောက်စားခြင်းစားခြင်းအချို့ဘုဂ်ကိုလည်းစီအစာအာဟာရရောက်မတော်ဘူးတော်တော်ဆင်းရဲတယ်တော်တော်ဆင်းရဲတယ်တိရစ္ဆာန်ချင်းကြည့်လိုက်ရင်မတူဘူးစာဝေါ်ကလည်းနေစားရတယ်တိရစ္ဆာန်မစားရတဲ့တိရစ္ဆာန်ဒီလိုမှလည်းအတူတူပဲဘဝတည်းနေစားရတာနဲ့မစားရတာဖြစ်ရှိဘာဖြစ်လို့ဒီလိုကွဲပြားခြားနားနေတာတော့ဆရာသခင်ကဖန်ဆင်းလို့လားလို့ဆိုမဟုတ်ဘူးဆရာသခင်ကတော့လူကြီးတော့လုံးဝမဖြစ်နော်အားလို့တော့ဆိုဘုရားတကယ်မင်းတော်ကအနာထားနေမင်းတော်ဝအောင်ကျင်းနေလို့ဒီလိုလုပ်မှာမဟုတ်တော့ဘူးမေတ္တာစေတနာရှိတဲ့ပုဂ္ဂိုလ်သာဆိုရင်လေလူကလုပ်မှာပဲအဲ့တော့ဘယ်သူကလုပ်တာတော့လို့မေးလို့ရှိကိုယ်စိတ်ကိုအကြောင်းပြုပြီးတော့ကိုလုပ်ခဲ့တဲ့ကံတရားတွေဆွမ်းဆောင်ပြီးဆိုဆိုတယ်ဒါကြောင့်ဘုရားဆောဗျာဟောထားတဲ့ဒေသနာတော်တွေမှာလောကလူတွေရဲ့စာအာဟာရတွေကလူရဲ့တန်းရဲ့အစာအာဟာရညာကိုကျူးမွေးလူတန်းရဲ့ပုံကိုယ်ရှင်မှာဆုခင်ရောက်တယ်စားခြင်းတွေဖြစ်စေစားခြင်းတွေဖြစ်စေသူ့မှာပိုရှံပြီးတော့နေအောင်စာအာဟာရတွေရောက်တယ်ဘုရားဆုလားနော်ကံတရားကြောင့်မဟုတ်ဘူးလောအပ်တည်ပို့ပြီးတော့အစာအာဟာရတွေရောက်တယ်ဒါကြည့်လို့လေသူ့လူတန်းရဲ့ဒါကတော့လောကမှာသဘာဝကြီးနေဆိုလို့ရှိချမ်းသာချမ်းအိမ်ဝင်းတော်ဝင်းရှိနေတဲ့တည်းပဲတယောက်ကတကယ်မဆိုင်ဘူးပြင်းတယ်တယောက်ကတကယ်ဆိုင်တာအဲ့တော့ဒီအသီးနှံနေတာလူစီရောက်လာတယ်ဆိုင်တဲ့ပုဂ္ဂိုလ်ရှိတာမဆိုင်တဲ့ပုဂ္ဂိုလ်ကရမှာမဟုတ်ဘူးလေကိုလုံးရဲ့အကျိုးကိုခံရတယ်ဆိုတော့အမတန်ကဖြစ်ရှာပါအဲ့ကြောင့်ပေါင်းလာတဲ့ခုလိုဝေးလေးမှာလုံနေတယ်ဆိုဒီကောင်းကျိုးချမ်းသာတွေကကိုယ့်ရဲ့ရင်ထဲနှလုံးထဲမှာဖြစ်သွားတာဖြစ်သွားကြဆွမ်းအင်တတ္တိအနေနဲ့ကိုယ့်စီတည်သွားတဲ့ accumulation လို့ခေါ်စိတ်အစင်တွေမှာဖြစ်တယ်တည်နေတယ်ဆိုရင်ကဲအဲ့လိုဆိုရင်ဘုရားဟောထားတဲ့အရာခသိဟာမမြဲဘူးအိသဆိုရင်ဒီကုသိုလ်ကံကဘယ်လိုလုပ်ပြီးတော့တည်မြဲမှာတော့ဟုတ်ပါတယ်ဘုရားဟောတဲ့အတိုင်းဒီဖြစ်ပေါ်လာတဲ့စိတ်လေးကမမြဲတာမှန်တယ်သောသောဆိုင်တတိဆိုတာကအကောင့်ထဲမဟုတ်ဘူးအကောင့်ထဲမဟုတ်သည့်အတွက်ကြောင့်ဒီ energy ဆိုတာလေးကစိတ်ဆင်ရှိသည်များအတွက်ထပ်ပေါ်နိုင်လေဆိုင်တတိရှိဘယ်လိုပေါ်လာတော့လို့စဉ်းစားကြည့်ပေါ့ငယ်တော့မူလတန်းပညာသင်ခဲ့တယ်လတ်တန်းပညာအလယ်တန်းပညာသင်ခဲ့တယ်ချက်တန်းပညာသင်ခဲ့တယ်အဲဒီလိုပညာတွေသင်ခဲ့မိမတော်လားမိသားလားသူတို့လုံးဆရာကံရရှိပါပြီဆိုရင်အဲ့ဒီပညာသင်ထားတဲ့ပုဂ္ဂိုလ်ကမမကံတွေးနိုင်လုံးနိုင်ပြီလုံးတယ်ဘာမှမသင်ခဲ့ဘူးဆိုတဲ့လူတယောက်ကအဲ့ဒီ energy ရှိဘူးသင်ခဲ့လို့သူ့မှာ energy တွေရတယ် energy ရတော့ဘာပဲဖြစ်ဖြစ်သူကစဉ်းစားလိုက်တာနဲ့အကုန်လုံးဖြည့်ထုတ်လိုက်ဉာဏ်နဲ့ပုဂ္ဂိုလ်ကမထုတ်ဘူးအဲ့တော့ပျောက်သွားတာလားလို့ဆိုပျောက်သွားတာမဟုတ်ဘူးဒီတိုင်းဆိုဆိုင်တတိဆိုရှိနေတာနော်ဆိုင်တတိဆိုမမြင်ရတဲ့ energy တွေကစိတ်အစင်မှာလူတွေရဲ့ဆိုင်ရည်ဆိုတာရှိနေတယ်အဲ့ဒီဆိုင်ရည်တွေ
ဒီဘဝမှာအလိုရှိတဲ့အခါမှာပေါ်လာတယ်လို့ပဲဆိုင်တတ္တိပေါ်လာတယ်လို့ပဲကံတရားဟာလည်းပဲဆိုင်တတ္တိအနေနဲ့ကျန်နေတယ်ဟို accumulation ဖြစ်တဲ့ဆိုဆိုင်တတ္တိအနေနဲ့ကျန်နေဒီဘဝကလုတ်တဲ့ကုသိုလ်ကောင်းမှုတွေဟာစိတ်အစဉ်ရှိနေပြီတွေ့ကြသူစိတ်အစဉ်မှာရှင်းစိတ်ပြတ်သွားရင်နောက်စိတ်မှာနောက်စိတ်ပြတ်သွားရင်နောက်စိတ်တစ်ခုမှာသူကခုပြောင်းပြီးတော့ရှင်းရင်နေရာရောက်ရှိနေတယ်။ဒါကြောင့်မလို့ဂေါတမဗုဒ္ဓရဲ့ဘုရားဝင်ကိုကြည့်မယ်ဆိုလို့ရှိရင်ဥမီရာရဲ့တရားပြရိခံလိုက်တဲ့အဲဒီပြရိခံလိုက်တဲ့ခံလိုက်ပြီးတော့ပါရမီဖြည့်တာတခါတည်းဖြည့်တဲ့ပါရမီတွေကဂေါတမဗုဒ္ဓဘဝရောက်တည်ချက်လောကပြည့်တာရောဖြစ်ပညာလည်းဒီလိုပဲပြည်တာပဲလေပါရမီဖြည့်တယ်ပညာလည်းလူတွေကသင်ရင်သင်ရင်ပြည့်ပါအဲ့ဒီပညာပြည့်တယ်သူပဲပါရမီပြည့်တယ်ဆိုတာကံတရားဆိုတာပညာဆိုတာလည်းတကယ်ပြောမှဆိုလို့ရှိရင်ကံထဲမှာပါတာပဲစိတ်ရဲ့စွမ်းသတ္တိတစ်ခုပဲပညာကြောင့်လို့ခုလိုကုသိုလ်ကောင်းမှုလုပ်လိုက်ရတာကိုယ်စိတ်ထဲမှာဘာသာစရာကြီးပဲလုံးပြီးသွားပြီအောင်းရင်သွားပြီဆိုတာကိုကျင့်တတ်အားရပါမယ်။ဝါမျက်ဝါသာဖြစ်ဖို့နော်။ဘောဝရစကားအနေနဲ့ပြောရမယ်ဆိုရင်ယေဆောဗျာဟောတာကိုဒီကောင်းကောင်းနဲ့ပတ်သက်ပြီးတော့လုပ်ဖြစ်ဖို့ဆိုတဲ့အပ္ပမာဒတရားဟာအရေးကြီးဆုံးတယ်။အဲဒီအပ္ပမာဒတရားရှိတဲ့ပုဂ္ဂိုလ်ဟာအပမတောဥပ္ပအတ္ထိဒိက္ခနာတိတန်တိတောအပမာရရှိလာလို့ရှင်ပြဒီဘဝကောင်းကျိုးချမ်းသာတွေလည်းရတယ်နောက်ဘဝကောင်းကျိုးချမ်းသာတွေလည်းရတယ်ဆိုလိုတာကောင်းကျိုးချမ်းသာဆိုတာဥပ္ပဒီဖြစ်လာတဲ့အရာတွေမဟုတ်ဘူးကိုယ်လုံးကသူ့ရဲ့ကောင်းမှုတွေရဲ့ဆွမ်းဆောင်မှုပေါ့ဘူတည်ပြီးတော့ဖြစ်လာတာဒီလိုဆိုလိုတာပေါ့ဒီဘဝမှာရနိုင်တဲ့အကျိုးတရားနောက်ဘဝမှာရနိုင်တဲ့အကျိုးတရားဒီဘဝလည်းကောင်းစားဖို့နောက်ဘဝလည်းကောင်းစားဖို့နောက်ဘဝလည်းကောင်းစားဖို့ဆိုတာကိုယ့်ဘဝမှာမြည်တည်ရယ်ကိုလိုရမယ့်အကြောင်းတရားတွေကိုလိုရမယ်လိုရမယ့်အကြောင်းတရားတွေလို့ဆိုတော့မယ်စတောင်းကြီးကလေးဘဝကအကြောင်းနေရာမှာပြင်းရှိရင်ဒီကလေးကပြင်းပြတတ်ပဲဖြစ်ဩကိုလိုရမယ့်ဟာလုပ်ပြီးအတွက်ကြောင့်သိရရလာတဲ့အခါပညာတတ်ဖြစ်သွားတော့ဒီလိုပေါ့နော်အဲ့ဒါမျိုးလိုပဲကိုလိုရမယ့်အလုပ်ကိစ္စတွေပေါ့မှာနေလေရောမနေပဲနဲ့လုပ်ရမယ်ဆိုတဲ့အပေါ်မှာအာယုဆိုင်ပြီးတော့လုပ်ဆက်ရှိတာကိုလုပ်နေခြင်းမျိုးပဲအပမာဒလုပ်ရမယ့်ကိစ္စပေါ့မှာနေလေရောမထားပဲနဲ့လုပ်တဲ့လုပ်ထိုက်တဲ့ကိစ္စတွေကိုလုပ်နေခြင်းအပမာဒတရားတွေအခုလိုမွေးနေ့ခါကြရမှာလဲကိုယ်ကောင်လုံးဝပဲဆိုတော့လုံးကိုယ်ကောင်လုံးကုကြအချင်းရတဲ့တန်ခါတွေတန်ခါတော်တွေကလည်းဒီစိတ်တမ်းနဲ့စုတောင်းမေတ္တာပို့တာစုတောင်းမေတ္တာပို့တာကရတာလားလို့ဆိုတာ wish ကိုပုံပေါ်မှာမေတ္တာရောက်တယ်ဆိုတော့အကျိုးဒီမေတ္တာကိုရဖို့ဆိုဝယ်လို့ရတာမဟုတ်ဘူးအဲ့ဝယ်လို့ရတာအဲ့တော့ကိုယ့်ဘောမှာမေတ္တာရှိစေတဲ့အကြောင်းလေးကိုလုပ်ရတဲ့အခါကိုယ့်ဘောမှာမေတ္တာတည့်ရောက်လာတယ်အဲ့ဒီမေတ္တာတည့်ရောက်မှုကိုအကြောင်းပြုပြီးတော့ထုတ်ပေါ်တဲ့ဆန္ဒအဲလောကလူတွေဝေးနေဆိုလုပ်ကြတယ်လေ Happy Birthday to you ဆိုတော့ပြောရတယ်ကျော်ရှင်ချမ်းမြေ့တဲ့ဝေးနေဖြစ်ပါစေအဲ့လိုလိုအများရဲ့ wish နဲ့တကယ်ရောပျော်သွားသလားလို့ဆိုတော့ဒီလိုစုပေါင်းလို့နေတော့ပျော်တာမဟုတ်ဘူး။အများရဲ့ဆန္ဒအများကနေပြီးတော့စိတ်ဆန္ဒပြုတာတော့ရှိတယ်။ခုနကတန်ခါတော့အရှင်ရဲတွေကလည်းအကြောင်းအကျိုးနေနောက်ဆုံးဒီကုန်ကျုပ်ဆိုသွားတဲ့စကားလုံးကလည်းအဲ့ဒီတိုင်းပဲဘဝတုသဗ္ဗမင်္ဂလာမင်္ဂလာပေါင်းနဲ့ပြည့်စုံပါစေ။ဒီလိုမင်္ဂလာဆိုတာကောင်းကျိုးချမ်းသာတွေပြေဝါဒီတရားခလေးမှာအရှုံးမရှိဘူး။အဲဒီမင်္ဂလာနဲ့ပြည့်စုံပါစေ။ဒီလိုဆုတောင်း။ဝဋ္ဌန္တုသဗ္ဗတေဝတာ
ကိုမမမြင်ရတဲ့ကိုပါဝင်ချင်သရဝါလေးလက်တွေဆိုတာရှိတော့ကိုမမြင်ရတဲ့အဲ့ဒါကိုမမြင်ရတဲ့လက်တွေလည်းညာဖြစ်နေလို့ဖြစ်ပေါ့အော်မိစေဖြစ်နေတယ်ဆိုလို့ရှိရင်ကိုပေါ်မှာတို့ရောမေတ္တာတက်ရအောင်ပါစိတ်နာနေခြင်းနဲ့တဲ့ပြီးတော့ခင်မင်းနေဆိုလို့ရှိရင်ကိုသွားလျှောက်ခံတယ်နိအဲ့ဒါလိုပဲရခန္တုသဗ္ဗတိဝတ္တကိုနဲ့ဆက်ဆက်နေတဲ့လက်တွေရတယ်သောသောပါလေဟောနောက်ဆုံးဆုတောင်းတဲ့အခါကျသဗ္ဗဗုဒ္ဓံလူဘဝေနသရာဒုက္ခိဘုံစုတိဘုရားတရားတန်ခါယရနာ၃ပါးကိုအာယုပြုပြီးတော့ဖြစ်ပေါ်လာတဲ့ကုသိုလ်တရားတွေရဲ့စိတ်ဆွမ်းအားတွေ၆ခါဘာဝရချမ်းသာပျော်ရွှင်ပါစေလို့သူပြောတယ်။ဟောကာမံဟက်ပီးပါစေသူယူဆိုတာဒါကြောင့်ဟက်ပီးဖြစ်တဲ့ဆိုသပါဘူးအခုဒီမှာတော့ happy ဖြစ်ခြင်းရဲ့အကြောင်းပါလေ happiness အကြောင်းပါတော့ဆိုသဗ္ဗဗုဒ္ဓဓိဝေနသဗ္ဗသမာဓိသဗ္ဗသံဓိဘောဆိုတယ်ဘုရားဘုရားရည်ရတာငါရဲ့နာတော်ကိုအောင်ပြုတယ်ကုသိုလ်စိတ်တွေကုသနာမှာဖြစ်တဲ့စိတ်ကောင်းနှလုံးကောင်းတွေနဲ့ဒီတန်းနဲ့ဒီကုသိုလ်ရဲ့ဆွမ်းအားတွေကြောင့်ဆန္ဒဒုက္ခရပါစေဆိုအကြောင်းရောအကျိုးရောအတ္တမရှိတယ်အကြောင်းကင်းပြီးတော့ဘာလည်းခုမှမဖြစ်ဘူး။အဲကြောင့်လို့အကြောင်းရောအကျိုးရောချက် wish ကိုဖောက်ထုတ်။ဒါဆိုရင်လုံးတယ်လည်းခုမှဟောတယ်။အေးအသက်ရှိခြင်းနဲ့ဆန္ဒခြင်းနဲ့ဆိုရင်တဏှာလေးတောင်းတနေရုံနဲ့တော့မရဘူးတဲ့။အသက်ရှိရသည်ဆန္ဒရသည်တောင်းတနေရုံနဲ့မရဘူးတဲ့။လုံးရမယ်ဆိုပြောနော်။အသက်ရှိခြင်းအကြောင်းလို့သက်ရှိခြင်းကြောင့်လို့တဲ့ဆိုဘာလို့လောရမှာတော့လို့ဆိုရင်ဒီချမ်းမောင်နေတယ်နော်ချမ်းမောင်နေတယ်ချမ်းမောင်ယူဆိုင်တယ်စားတယ်တောက်တယ်နေတယ်ဆိုင်တယ်ယူဆိုင်တယ်ဒါသက်ရှိခြင်းကြောင့်ပဲအပြင်းမှန်ကသက်ရှိခြင်းကြောင့်ရသော်ပြရလဲဒါတွေခေါ်တာပါသက်ရှိခြင်းကြောင့်ပါတော့သက်ရှိဖို့အတွက်အနေထိုင်စားသောက်ဆင်ញံမယ်နော်ကိုတဲ့ကိုနဲ့တင့်တာသာရမယ်ကိုနဲ့တိတ်တော့အနေထားမျိုးနေရမယ်ဆိုသူခေါ်တာသက်ရှိဖို့နောက်တစ်ခုကဘာလို့ဆိုလို့ရှိရင်ကိုရှင်တရားကောင်းရမယ်မှန်းနေကိုရှင်တရားမကောင်းဘူးဆိုရင်တက်တူတာကိုရှင်တရားကောင်းရမယ်ကိုရှင်သီလနဲ့ပြည့်စုံအောင်လေကိုစိတ်ထဲမှာကုသိုလ်တရားတွေဖြစ်အောင်နှလုံးသွင်းဆင်ញင်ရမယ်အဲ့လိုနှလုံးသွင်းဆင်ញင်တဲ့အခါမှာစိတ်ပူပန်မှုတွေရှိစိတ်နှလုံးကအေးချမ်းနှလုံးစိတ်ကအေးချမ်းရင်ကလည်းစက်မှတ်ခြင်းရဲ့အကြောင်းဖြစ်တာအဲ့ဒါကြောင့်မလို့ဘုရားကိုအာရုံပြုတယ်တရားကိုအာရုံပြုတယ်သံဃာကိုအာရုံပြုတယ်ဥပဒေကောင်းမှုတွေမပြတ်လို့တဲ့ဆိုစိတ်နှလုံးနဲ့အေးချမ်းပြီးတော့စိတ်ထဲမှာပျော်ရွှင်ချမ်းမြေဒါကသက်ရှိခြင်းအကြောင်းဖြစ်တယ်အဲ့ဒီသက်ရှိခြင်းကိုလည်းဟောဒီဥပဒေကောင်းမှုဖြစ်စေတယ်ဒါကိုလုပ်ပါလို့ပြောတာဘုရားထိုင်ပြီးတော့ဆုတောင်းမနေနဲ့နော်ဒါကိုလုပ်ဆန္ဒခြင်းလည်းထိုင်ဆုတောင်းမနေကိုလုံးတဲ့လုံးထက်ကောင်လုံးသီလခေါ်တာတော့မြတ်စွာဘုရားကတကယ်လက်တွေ့ကြလက်တွေ့ကြအဲ့ဒါကြောင့်မလို့ဘုရားရဲ့အဆုံးအမဆိုတာဒီတမအားဖြင့်ငါ့ကိုအားကိုးကြငါ့ကိုကိုးကွယ်ကြငါ့ကိုကိုးကွယ်ရင်ငါ့ကိုတော်ဘုရားကလည်းမမယ်လို့ဒီလိုမျိုးတစ်ခါမှတစ်ခုမှမရှိဘူးနော်ကောင်းတာလုံးကြဟုတ်တယ်ကြာမှန်းနေလို့ကိုသားသမီးတော်ကိုမလို့မရဟုတ်တယ်ကိုသားသမီးလေးကိုမလို့မရဘူးလေသူကိုကျွေးနေကျွေးလို့ရတယ်ပညာတတ်လို့လို့မရဘူးပညာတတ်အောင်လည်းကိုလုပ်ပေးနိုင်တာကျောင်းကောင်းကောင်းထားပေးနိုင်တယ်ဆရာကောင်းကောင်းအပ်တယ်သူကိုယ်တိုင်ကြိုးစားမှရသူဒါကြောင့်မလို့လက်တွေ့အမတန်မှကြားတယ်မြတ်စွာဘုရားအဆုံးအမဩဝါဒကိုသက်သက်တာလို့ကိုယ်ကကောင်းတာလေးလုပ်ပြီးဆရာရဲ့အဆုံးအမတော့ရှင်းသုံးနိုင်နာမယ်လို့ဒီနေ့54နှစ်မြောက်ဘာကြည့်မယ်ဝေးလေးအမတ်တရားဩဝါဒကထာပတ္တနာယဉ်ကျေးတာဒီကလေးကုသတရားကိုစူးစူးအားထုတ်ရတယ်။နောက်လည်းပဲစိတ်ထဲမှာအရင်မပြတ်ကုသတရားကိုစူးစူးအားထုတ်မယ်။ကုသတရားစူးစူးအားထုတ်ခြင်းနေပါလေ။အကန့်နဲ့လမ်းကြောင်းဖြစ်တယ်လို့သဘောကျကျင့်ကြံကြိုးကုပ်အားထုတ်နိုင်ကြပါစေလို့